နှစ်90ကျော်ကြာတဲ့အထိမပြီးဆုံးနိုင်သေးတဲ့မြန်မာနိုင်ငံရဲ့ပြည်တွင်းစစ်တမ်းကိုစစ်ပွဲဒေသတွေမှာရှိတဲ့ဒေသခံပြည်သူတွေအတိုင်းအဆမရှိခါးစည်းခံခဲ့ရပါတယ်။2015ခုနှစ်မှာတနိုင်ငံလုံးပြစ်ခတ်တိုက်ခတ်မှုရက်စဲရေးသဘောတူစာချုပ် NCA ကိုချုပ်ဆိုခဲ့ကြတော့လေစာချုပ်ပါအချက်အလက်များကိုအပြည့်အဝအကောင့်ထဲမဖော်နိုင်သေးတဲ့အတွက်ရေရှည်တည်တံ့ခံရတဲ့ဒေသဖွံ့ဖြိုးရေးလုပ်ငန်းများလှုပ်ဆောင်ရန်အတွက်အလံဝင်းနေစေဖြစ်ပါတယ်မြေမြုပ်မိုင်းအန္တရာယ်စစ်အတွင်းထိခိုက်ဒဏ်ရာရခြင်းနဲ့ညံပန်းနှိပ်စက်ခံရခြင်းစတဲ့ပြည်တွင်းစစ်ရဲ့ဆိုးကျိုးတွေကြောင့်မတန်ဆွမ်းဖြစ်ခဲ့သူတွေအရေအတွက်အများအပြားရှိတော်လဲအရေးပါသောကဏ္ဍအဖြစ်ကျယ်ကျယ်ပြန့်ပြန့်လှုပ်ဆောင်ရင်းမတွေ့ရှိရသေးပါဘူး။မွေးရပါမတန်ဆွမ်းနေတဲ့ပြည်တွင်းစစ်ကြောင့်မတန်ဆွမ်းဖြစ်ခဲ့သူတွေဟာရက်ရွာလူလူအဖွဲ့အစည်းမှာပါဝင်နိုင်မှုလဲအတားအဆီးများစွာရှိနေသေးပဲဖြစ်ပါတယ်။ဒီကလူလူအဖွဲ့အစည်းတွေမှာဒီမတန်ဆန်းနေရဲ့ပါဝင်နိုင်ရေးကလည်းအရေးကြီးပါတယ်။ထို့ပြင်ကျွန်တော်တို့ပဏိပက္ခဖြစ်ပွားတဲ့ဒေသတွေမှာနေထိုင်နေကြတဲ့ဒီမတန်ဆန်းနေရဲ့လိုအပ်ချက်တွေကိုကူညီပံ့ပိုးပေးခြင်းနဲ့ပြည်내ထူထောင်ရေးနဲ့ငြိမ်းချမ်းရေးလုပ်ငန်းတွေမှာလည်းမတန်ဆန်းနေရဲ့ပါဝင်နိုင်ရေးကိုလည်းအလေးပေးဆောင်ရွက်သင့်ပါတယ်။ဒီကဘုံနားထားဆောင်ရဒီကတာဝါတိုင်းမှာဘာနည်းချက်ငါမှာအမဒီဒီလေးပါတယ်နော်ဒီမလို့ဆိုရင်းလေးပါတယ်နော်ဒီလိုပြောမစီလျှစီဝန်နာလည်းပါတယ်ဘာလို့ဒီကမှာလေးဖွဲ့ရှိတယ်လေလေးဖွဲ့ရှိတယ်ဆိုကြတော့ပါတယ်လည်းမကောင်းတာဖွဲ့ရှိနေလို့လို့ဆိုတော့ပါအမသွားရင်းနဲ့အမပြောမစီတော်ဆင်းပါရှိဘူးလေသူကကုန်းနေတဲ့ကြီးကိုကုန်းနေပြီဆိုတော့ပြရစီသွားတော့သူတော့ဟိုပြောမကျိုးမထွက်အောင်ကျိုးမထွက်အောင်ဆိုအဲ့လိုမျိုးလုံးကနေပါတဲ့ပုံနည်းဖြစ်ပြီးလို့ဆောင်ရတယ်။ရန်သူမိုင်းလာတတ်မိုင်းလာတော့မတူဘူး။အဲ့ဒါကတိကျမပြောလို့မရတော့အဲ့လိုဒုက္ခတဖြစ်သွားတာအဲ့လိုပဲ။အဲ့လိုဖြစ်သွားတာ။သာဝန်ကြီးဆိုလည်းမိသားစုဆိုလည်းဒီဘက်ရောက်ကနေရတာပေါ့လေ။ဆေးပြေခါလက်ပြေမပြေခါလက်မပြေဘူးအဲ့လို။နော်လက်စာလည်းဘလောက်ရမလဲ။လက်စာလည်းအလုံးလည်းရတာ600 900လောက်ရရှိတယ်။ဆန်တအိတ်တော့မရဘူး။ဆန်အဲ့တော့ဆန်အိတ်ကလည်းတကောက်ကွဲဖြစ်နေရှိတယ်။ရောက်ကနေရတာအဲ့ဒီကိစ္စလေးဖြစ်လာပြီဆိုရင်တတ်တယ်ပေါ့2009ကဖြစ်လာတယ်အီဘီလာပေါ့2009အီဘီလာဖြစ်ရအဲ့မှာဖြစ်လာပြီးနောက်ပြီးမှဆိုသူကရေးကြောင်းနဲ့ဆိုကားရှိပါတယ်ကားရှိတာတခါတည်းဒီတပ်ပခဆိုတာရှိတယ်တပ်ပခဆိုတာအဲ့တော့အင်းကလက်ပခပေါ့ခေါ်တော့ပေါ့လက်ပခဆိုတာလေဘာတိုင်းဆိုတော့အဲ့မှာခေါ်ပြီးမှတခါတညနေရအဲ့လိုဟုတ်သိစီယုံမိလာတုံရှိအောင်မှာတော့ပြတော့တလကွယ်တော့ညာအမချီတူရပါလေလုတ်ပြီးရချီတူရပါလေလုတ်ပြီးရဒီလိုပေါ့နနခွာချင်းနကောက်ခါမှာကိုယ်ဤရကိုယ်စာတိကိုပြပို့ပြီးပြောမစီတော့ဒါဒီမလုတ်သိဘောဗျာပြောမစီမလုတ်သိဆိုတာနော်အေးပြည်သူလူတို့ထိလဲကိုယ်လက်ထိလို့ကိုယ်ကဘူးခံစားနေရတော့ဘာဖြစ်လို့ဒီမှာဒုက္ခရောက်ညီရလက်ကိုတွေ့လဲစိတ်မကောင်းဘောပြောမစီဒါကြီးမလုတ်သိဘူးအရာတခုဘောဒီကညီမောကြီးဟုတ်မလား